ကဘာပေါ်မှာတကယ်ရှိနေပြီးလူတော်တော်များများတတိမထားမိတဲ့အေယာမရေပဝဲနေကြီးတော့မဟုတ်ပင်လယ်ရောက်ကကိုပြောက်ဆုံးလို့တင်စားကြတဲ့ကဘာအကြီးဆုံးအေယာမရေပဝဲကြီးများအကြောင်းဒီရေပဝဲကြီးတွေမှာအယိုးတစ်ချောင်းမှမရှိပါဘူးဒါပေမဲ့တမဏိလိုခိုင်မာတဲ့ခွန်အားရှိကြပါတယ်သူတို့မှာနှလုံးသားသုံးခုရှိပြီးတော့တာမန်တလိပ်စံဒီလိုသွေးကအနီရောင်မဟုတ်ပဲထူးဆန်းစွာနဲ့အပြာရောင်သွေးရှိနေပါတယ်သူတို့ရဲ့ထူးခြားချက်တွေကတော့ရန်သူရဲ့ရှေ့မှာတင်ကိုပြောက်သွားနိုင်တဲ့ဇွမ်းအားလည်းရှိပါတယ်သူတို့ကတော့ပင်လယ်ကြီးအနက်ပိုင်းရဲ့အသိဉာဏ်အရှိဆုံးတရဝရီလို့တင်စားခဲ့ကြတဲ့အေယာမရေပဝဲနေကြီးတွေပဲဖြစ်ပါတယ်ဒီရေပဝဲတွေဟာပုံမှန်အားဖြင့်အလေးချိန်33ပေါင်ကနေပေါင်100ကျော်အထိရှိတတ်ပါတယ်သူတို့ရဲ့လက်တံတွေကိုဖြတ်လိုက်ရင်တော့14ပေကနေပေ30အထိရှည်လျားနိုင်ပါတယ်အံ့ဩဖို့ကောင်းတာကသူတို့ရဲ့နှုတ်သီးကလွှဲရင်ကျန်တဲ့ခန္ဓာကိုယ်တစ်ခုလုံးမှာအယိုးမရှိတဲ့အတွက်သူတို့ရဲ့မျက်လုံးအရွယ်အစားလောက်ရှိတဲ့အပေါက်သေးသေးလေးတွေကိုတောင်တစ်ကိုယ်လုံးညှစ်ပြီးတော့ဝင်သွားနိုင်တာပဲဖြစ်ပါတယ်သူတို့ဟာအင်မတန်ထက်မြက်တဲ့မုတ်ဆိုးတွေလည်းဖြစ်ပါတယ်သူတို့ရဲ့အဓိကအစားအစာတွေကတော့ပင်လယ်ကနန်းပဇွန်ငါးနဲ့တခါတရံမှာတော့ငမန်းသေးသေးလေးတွေကိုတောင်ဖမ်းယူစားတောက်တတ်ကြပါတယ်သူတို့ရဲ့လက်တံတွေမှာပါတဲ့စုပ်ခွက်တစ်ခုချင်းစီမှာအရသာခံနိုင်တဲ့အာယုံခံစနစ်ပါဝင်တာပါဆိုလိုတာကတော့သူတို့ဟာတစ်ခုခုကိုကင်တွယ်လိုက်တာနဲ့အဲ့ဒီသားကောင်ရဲ့အရသာကိုပါတန်းပြီးတော့သိရှိနိုင်ကြပါတော့တယ်ဘာကြောင့်သူတို့ကိုပြောက်ဆုံးလို့ခေါ်ကြတာလဲဆိုရင်တော့သူတို့ဟာစက္ကန့်ပိုင်းအတွင်းမှာပတ်ဝန်းကျင်နဲ့တသားလေးဖြစ်အောင်အယောင်ရောအသားရည်ရောဘာပြောင်းလဲနိုင်တဲ့တရားတွေလည်းဖြစ်ပါတယ်ခင်ဗျာသူတို့ဟာပလင်းအဖုံးကိုလည်းလှည့်ဖွင့်နိုင်တယ်လို့ဗဟေရီတွေကိုလည်းဖြည့်ရှင်းနိုင်ပြီးတော့လူသားတွေကိုတောင်မှတ်မိနိုင်စွမ်းရှိပါတယ်ရန်သူနဲ့တွေ့ရင်သူတို့ရဲ့ခန္ဓာကိုယ်အတွင်းကအရည်တွေနဲ့ပတ်ပြီးတော့ထွက်ပြေးတတ်တယ်လို့သူတို့ပြတ်တောက်သွားတဲ့လက်တံတွေကိုလည်းပြန်လည်အသက်ပေါက်စေနိုင်တာပဲဖြစ်ပါတယ်တဘာဝတရားဟာကျွန်တော်တို့ထင်ထားတာထက်ပိုပြီးတော့စံကြယ်ပါတယ်ဒီလိုမျိုးကောင်းပြီးထူးဆန်းတဲ့တရားကြီးတွေအကြောင်းကိုမိတ်ဆွေတို့ရောဘလို့ထင်ကြပါသလဲအောက်ကကောင်းကင်မှာမိတ်ဆွေတို့ရဲ့အမြင်တွေကိုလည်းမှတ်ချက်ပြုခဲ့နိုင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ